Present simple tense So, are you ready? Let's go. Mingalawa, chano video ni chuzo ba le. Chano na mera Aung Khine ma. Chano ro tense ka chee ka apin sanam myo shi no. Sanam myo wa da le ba no. Hobi chano ku di video ma ro present simple tense ye chang go ba chano mya bi ma phit ba le no. Now video ma chane tense de go chano ro beautiful chuzi yo khwet bi ro chano sat dai mya bi do ma phit ba le. A la chano chano chane video de go စက်ပြီးတော့ကြည့်လို့ရအောင်ကျွန်တော်ရဲ့ Tense ကို လေ့လာ တယ် ဆိုတာ ကျွန်တော်တို့ verb ရဲ့ ပြောင်းလဲခြင်း ကို လေ့လာ တယ် လို့ ခေါ် ရယ် နော် ကျွန်တော်တို့ tense တွေ ပြောင်းသွားပြီ ဆိုတာ ਨੇ ဇာတ် ပြော တဲ့ ခါ မှာ verb ကို ပဲ ပြောင်း ပြီးတော့ ပြော ပြရ ရယ် နော် အဲ့ဒါ ကို တော့ အရင် ဆုံး မှတ် ထား ဖို့ ကျွန်တော် ပြော ခြင်း ပါတယ် နော် present simple tense ရိုးရှင်း တဲ့ ပြစ္စုပန် ကာလ အကြောင်း ပြော တဲ့ ခါ မှာ ကျွန်တော်တို့ အခြေခံ verb အခြေခံ ကရိယာ ကို ပဲ သုံး ပြီးတော့ ပြော ရ ရယ် နော် အခြေခံ ကရိယာ တော့ verb 1 ပဲ ဖြစ် ပါတယ် နော် အဲ့ဒါ တွေ ကတော့ တော့ go တို့ come တို့ eat to sleep ရတာတွေကအခြေခံကရိယာတွေဖြစ်တယ်เนาะ present simple tense အသုံးပြုတဲ့အချိန်ကာလအခြေအနေကလေးမျိုးရှိရယ်เนาะနံပါတ်1ချင်းတွေကဘာလဲဆိုရင်ကိုကအမြဲတမ်းဖြစ်ပျက်နေတဲ့အကြောင်းကိုပြောခြင်းရင်အမြဲတမ်းလှုပ်လှုပ်ထရှိတဲ့အကြောင်းအရာလှုပ်လှုပ်ထရှိတဲ့အလေ့အကျင့်တွေကိုပြောခြင်းရင် present simple tense ကိုအသုံးပြုရအောင်เนาะဥပမာကျွန်တော်မနက်6နာရီအိပ်ရထားတယ်လို့ပြောခြင်း I always wake up at 6 a.m. I always wake up at 6 a.m. ဒီမှာကိုကမနက်အိပ်ရာကို 6 နာရီမှာအမြဲထတယ်လို့ဒါကိုယ့်ရဲ့နေ့တိုင်းလုပ်နေတဲ့အလေ့အကျင့်ကိုပြောခြင်းတဲ့အတွက်ဒီ present simple tense ကိုသုံးပြီးပြောတာဖြစ်တယ်เนาะအဲ့ဒါကတော့ present simple tense ဖြစ်ပါတယ်เนาะနောက်ထပ်ဥပမာစာကြောင်းတစ်ခုကကိုကအမြဲတမ်းဘတ်စ်ကားစီးလို့ပြောခြင်း I always take the bus. I always take the bus. Koga Amieda Baskasi. Dimala General Koga Amieda Baskasi Nide, Koye Legion. Ko Amieda Lone Nide, Loku, Pyojinet Ready, Take Sure, Present Seven Tansko, Don't be a Pyora Pied, no? Namanet don't be Wonga. Shibuya Amandiario, Pyora Kama Tone, no? Ubama, the sun rays in the east. The sun rays in the east. Nega. အရှိရက်ကထွက်တယ်တဲ့ကျွန်တော်တို့နေကအရှိရက်ကထွက်တယ်ဆိုတာအမှန်တရားဖြစ်တယ်เนาะကိုကမျက်စိလဲပြီးတော့နေကတောင်းဝထွက်နေတယ်တော့မပြောတတ်ဘူးနော်အဲ့ဒါကတော့ကိုအမားပေါ့နော်ဒါတဘာဝရဲ့အမားမဟုတ်ဘူးဒါကိုအမားပေါ့နော်အဲ့ဒီလိုကျွန်တော်တို့ရေပူရအဖြစ်မှန်းအမှန်တရားပြောတဲ့အခါမှာဒီ present simple tense ကိုသုံးတယ်เนาะဒီ risk ကpresent simple tense ဖြစ်တယ်เนาะပြီးတော့ကျွန်တော်တို့ the sky is blue ကောင်းကင်ကအပြာရောင်ဖြစ်တယ်ကျွန်တော်တို့ present simple tense ကိုသုံးပါရနော် နံပါတ် 3 ချက်ကတော့လမ်းညွှန်ခြင်းတဲ့အခါတို့ခိုက်စိတ်ခြင်းတဲ့အခါတို့မှာဒီ present simple tense ကိုသုံးတယ်နော် ဥပမာ open the door တကားကိုဖွင့်ပါဒီ open ဆိုတာ present simple tense နော် close the door တကားကိုပိတ်ပါ close ဆိုတာ present simple tense နော် ပြီးရင် don't look at me ငါ့ကိုမကြည့်နဲ့ အဲ့ဒါဆိုရင်ဒါ look က present simple tense နော် go straight တက်တယ်ကိုသွားပါ go ဆိုတာ present simple tense နော် အဲ့ဒီအခြေအနေမျိုးမှာ ကျွန်တော်တို့ခိုက်စစ်ခြင်းတဲ့အခါမှာလမ်းညွှန်ခြင်းတဲ့အခါမှာ present simple tense ကိုသုံးတယ်နော် နံပါတ် 4 ချက်ကအမြဲတမ်းဖြစ်တဲ့အကြောင်းကိုပြောခြင်းတဲ့အခါမှာ present simple tense ကိုသုံးတယ်နော် အဲ့ဒါဘာလဲဆိုရင် ဥမာ ကိုကရန်ကုန်မှာနေလို့ပြောခြင်းရင် I live in Yangon ကိုကရန်ကုန်မှာခဏနေရမှာမဟုတ်ဘူး ရန်ကုန်မှာအမြဲတမ်းနေရလို့ပြောခြင်းတယ်เนาะကျွန်တော်ရန်ကုန်မှာနေတယ်ကျွန်တော်ရန်ကုန်မှာခဏနေတာမဟုတ်ဘူးကျွန်တော်ရန်ကုန်မှာအမြဲတမ်းနေနေရအဲ့ကြောင့်မဟုတ်ကျွန်တော်တို့ I live in Yangon ဆို ပြီးတော့ကျွန်တော်present simple tense ဖြစ်တဲ့live ကိုသုံးပြီးတော့ပြောတာဖြစ်တယ်เนาะပြီးတော့ကိုကဘာမှလုပ်လို့တွေ့ဆိုရင် I work at a bank I work at a bank ကျွန်တော်ဘာမှလုပ်လို့တွေ့ကျွန်တော်တို့ဘာမှခဏလုပ်တာမဟုတ်ဘူး ကျွန်တော်ဘာမှကျွန်တော်တို့အမြဲတမ်းရေရှည်လုပ်နေတာကိုပြောချင်တာဖြစ်တယ်เนาะအဲ့ဒီလိုကျွန်တော်တို့အမြဲတမ်းဖြစ်တဲ့အကြောင်းတွေပြောတဲ့အခါမှာလည်းဒီ present simple tense ကိုသုံးပြီးပြောလိုက်ရတယ်เนาะဟုတ်ကဲ့ပါ
present simple tense ကိုကျွန်တော်ညှိပေးနေတာတော့ဒီဗီဒီယိုမှာဒီလောက်ပါပဲကျွန်တော်နောက်ဗီဒီယိုမှာ channel tense တွေကိုဆက်ပြီးညှိပေးမှာဖြစ်လို့ကျွန်တော်ဗီဒီယိုတွေကြည့်ကြည့်ရင်ကျွန်တော် YouTube channel ကို subscribe လုပ်ထားပါပြီးတော့ကျွန်တော် Facebook page ကိုကျွန်တော် like တွေ follow လုပ်ထားပါပြီးတော့ဒီဗီဒီယိုကိုလည်းသုံးနေဆိုရင် like တွေ share တွေ comment တွေနဲ့အားပေးကြဖို့တောင်းဆိုချင်ပါတယ်ကျွန်တော်အင်္ဂါနေနဲ့အောက်က comment မှာ present simple tense တစ်ကြောင်းတော့ရေးထားခဲ့ဖို့ကျွန်တော်အင်္ဂါပေးချင်ပါတယ် so see you in the next video bye bye